မြန်မာနိုင်ငံဗဟိုဘဏ်ကကျန်9000နံငွေစက်ကိုတည်တူထုတ်ဝေသုံးဆွဲတော့မယ်ဆိုတဲ့ကြေညာချက်ထွက်ပေါ်လာပြီးနောက်ပိုင်းဖြစ်ပေါ်လာမဲ့အကျိုးဆက်တွေဟာကောင်းကျိုးတက်ဆိုးကျိုးတွေပုံများလာနိုင်မယ်လို့ပြည်သူများစိုးရိမ်မကင်းဖြစ်နေကြပါတယ်။အော်တိုဝါလာတရက်နေမှာစတင်ထုတ်ဝေသုံးဆွဲတော့မှာဖြစ်တဲ့ကျန်9000နံငွေစက်ကိုတင်ကြေညာချက်ကြောင့်နောက်တနေ့မှာပဲမြန်မာငွေစည်းထိုးကျသွားတဲ့အပြင်ကုန်ပစ္စည်းတချို့ပါဈေးနှုန်းမြင့်တက်လာခဲ့ပါတယ်။ဒါအပြင်ဒေါ်လာဈေး၊ရွှေဈေးနဲ့အင်ရှိုင်းမြေဈေးတွေလည်းထိုးတက်သွားတယ်လို့ရန်ကုန်မြို့ကနေကပြောကြပါတယ်။ဖက်ဆန်တာအတက်ထွက်တာဟိုငွေသေးရမြန်မာငွေသေးရရမ်းကြနေလေဈေးကြနေတော့ဘယ်လိုဖြစ်လဲဆိုတော့ဟိုဥမာဟို export ဈေးဆိုရဲ export ဈေးကတကယ်ဟိုဟာပုံနေလေဒီမှာဈေးကြနေတော့ဈေးကောင်းမရတော့ဘူးပေါ့သူဈေးကြနေတော့ export လည်းမပို့နိုင်ဘူးလေတက်တာပေါ့အများကြီးပဲတော့ရင်တော့53 54နဲ့အလောက်ရှိရခု56လောက်နေတက်တာငွေစက်ကိုတည်ထွက်ပေါ်လာတဲ့အတူကုန်စည်နှုန်းကြီးမြင့်မှုတွေငွေကြေးဖောင်းပွားမှုတွေဖြစ်ပေါ်လာနိုင်တယ်လို့လူတော်များများကအခမ်းအနဆိုရင်နေကြပါတယ်အဲ့ဒီဆိုရင်စိတ်ကြောင့်အခြေခံစားတောက်ကုန်ဝဲယူစုဆောင်မှုတွေအများပြပြုလုပ်နေကြတယ်လို့စားတောက်ကုန်အဓိကဖြန့်ပြရာညောင်မင်းလေးဈေးဆိုင်များမှာသိရှိရပါတယ်။ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးဈေးကွက်မှာလည်းမြန်မာငွေတန်ဖိုးကျဆင်းခဲ့ပြီးအရင်ကမြန်မာငွေ100ကျပ်ကိုထိုင်းငွေ3.14ပြားရှိခဲ့ရာကကြေညာချက်ထွက်ပေါ်လာပြီးနောက်တနေ့မှာ3.8အောက်အထိကျဆင်းသွားတယ်လို့နယ်စပ်ကုန်သွယ်အတိုင်းဝန်ကဆိုပါတယ်။အခုကကြေသေးရတော့ဒီကတော့မတရားတက်တယ်ဒါပေမဲ့အခုကအသေးစီဈေးတွေပါကြတော့လေအဲ့ငါတို့ကထွက်တယ်ဆိုတော့နေပြီးတော့2ရက်3ရက်လောက်မှသူကဈေးကဒေါ်လာဆိုရင်120ကျော်သွားတယ်120ကျော်သွားပြီးတော့အခုအဲ့2ရက်မှသူကဒါပေမဲ့ဟိုမြန်မာငွေဈေးကအရန်ကျနေတော့လေအရန်အဲ့လောက်တဲ့ဘယ်တော့မှဟိုအလုံးမဖြစ်သွားဘူးကျက်9000နဲ့ထုတ်ဝင်မယ်ဆိုတဲ့တဲ့င်းကြောင့်ပြည်သူတွေအကြားခရရဲမှုတွေပြင်းထန်နေပြီမဲ့လဲအခုလို့ရဟာမှားယွင်းခြင်းမရှိပါဘူးလို့စီးပွားရေးပညာရှင်တချို့ကသုံးသပ်ထားကြပါတယ်လိုအပ်ချက်ဖြစ်ပါတယ်လိုအပ်ချက်ဖြစ်ပါတယ်ဆိုတာက1998ခုနှစ်ကတောင်းတန်းထုတ်တယ်နော်တောင်းတန်းထုတ်ပြီးတော့အခုမထုတ်တာ10နှစ်ရှိပြီအဲ့တော့တောင်းတန်းထုတ်ကငွေစက်ကိုထုတ်ရတဲ့အခါမှာကုန်ကြတဲ့ဈေးစကားတွေလည်းတက်ပြီနော်တက်ပြီနောက်တစ်ခုကတော့ဈေးနှုန်းတက်တာရေအယောင်းဝယ်ကြီးမားတာရေပေါ့နော်ဒါတွေကြောင့်မို့လို့ဟိုကြီးမားတဲ့ငွေစက်ကူ unit တွေလိုပါပဲ9000နံပဲဖြစ်ဖြစ်1000နံပဲဖြစ်ဖြစ်အဲဒီဟာတွေကလိုအပ်ပါတယ်လူတွေစိုးရိမ်နေတဲ့ကိစ္စတွေကိုစောင့်ကြည့်ရအောင်မှာဖြစ်ပြီးအိမ်စည်းမြေစည်းရွှေစည်းတွေမြင့်တက်လာမှုကလည်းအခုခါမှာငြိမ်းသက်နေပြီဖြစ်ကြောင်းသူကဆက်လက်ပြောကြားပါတယ်။ငွေကြေးဖောင်းပွားလာမှုကိုစိုးရိမ်မကင်းဖြစ်နေတဲ့သူတွေကငွေကြေးဖောင်းပွားမှုကိုကာကွယ်နိုင်မဲ့လုပ်ငန်းတချို့မှာဝင်ရောက်ရင်းနှီးမြှုပ်နှံမှုတွေလှုပ်လာနိုင်ပြီးဒီကိစ္စအကြောင်းတော့အလုပ်သမားတွေအနေနဲ့လောက်ခလာသာတုံ့ပြန်လာနိုင်စရာအကြောင်းမရှိဘူးလို့ဦးခင်မောင်ညိုကဆက်လက်သုံးသပ်ပါတယ်။တကယ်တမ်းကတော့ဒါဖုံးပွားမှုရဲ့အကြောင်းတရားမျိုးပဲနဲ့ဖုံးပွားမှုရဲ့ရက်လက်ပဲဖြစ်ပါလိမ့်မယ်အဲ့တော့ကိုယ်သိရှင်းတဲ့ခုနှစ်ကြားထဲမှာအနှစ်တိုင်းဈေးခုနှစ်ကပုံမှန်တက်နေပေါ့ပုံမှန်တက်နေတဲ့အချိန်မှာအဲပေးချေမှုတွေကလည်းကြီးလာတယ်လူငန်းပမာဏကြီးလည်းကြီးလာတဲ့ခါမှာကြီးကြီးမားမားပေးစရာမှုဆက်ကူလိုအပ်ပါတယ်ဒါဖုံးပွားမှုရဲ့အကျိုးလောလောဆယ်မှာတော့ဖုံးပွားမှုရဲ့အကျိုးတရားဖုံးပွားမှုရဲ့အကြောင်းတရားမဟုတ်ပါဘူးမြန်မာနိုင်ငံအတွင်းငွေကြေးဖောင်းပွားမှုနှုန်းဟာတစ်နှစ်မှာ200ရာခိုင်နှုန်းကနေ300ရာခိုင်နှုန်းကြားပဲရှိတယ်လို့မြန်မာစစ်အစိုးရကထုတ်ပြန်လေးရှိပေမဲ့အာရှဖွံ့ဖြိုးရေးဘဏ်နဲ့ငွေကြေးဆိုင်ရာအဖွဲ့အစည်းတွေကတော့မြန်မာငွေဖောင်းပွားမှုနှုန်းဟာ300ရာခိုင်နှုန်းဝန်းကျင်ရှိနေပြီလို့ဆိုထားကြောင်းပါခင်ဗျာ